Bawa sura ga, ane imye tajai ne, amye pi ne ni awa. Ayaya chomui piao miu ni re chei ma da, da chei ma ho da chei, a da siri, a kak keri ga, bo la samye wawe. Shao lan ja me kiri, balao jen jen, a kak keri balu shi shi. Didi nye nye ne, yin san shi sa pule lu a bari. Balu le suro, janaro gu a bi ni ja duri shi re, nyo le ni ja duri le shi re. Ao mien mu bo, yong ji ta ja duri shi re. ဟောမြင့်ဆုံးမှာပြန်တမ်းမှုတာဆူနေသူတွေရှိတယ်အိမ်မက်တွေနောက်ပြေးလိုက်နေကြသူတွေလည်းရှိတယ်သူတို့အားလုံးကြွပို့ကြိုးစားဖို့လိုပါတယ်ဘဝဆိုတာအမြဲတမ်းတော့နေသားနိုင်မှာမဟုတ်ပါဘူးတစ်ခါတလေမှာကြာရှုံးမှုတွေရှိလာအောင်ပါ ကံကောင်းပါစေငါညီတို့ရအခက်ခဲတွေဆင်းရဲစရာတွေကြုံတွေ့ရတိုင်းအောင်မြင်မှုလမ်းရဲ့အစတော့တတ်မှတ်လိုက်တာပလီအင်ဖစ်ထရီဒီချိန်မှာစိတ်ပြတ်မသွားပဲတငယ်ချင်းနေတဲ့အတူအကြံစီသက်တွေခွန်အားသက်တွေပြန်လည်ပြီးစောင့်နိုင်မယ်ဆိုရင်တော့အခက်ခဲတွေကိုကြော့ဖြတ်သွားနိုင်ပါလေ